ติตอซอเลยสระอุซินတော့မသိဘောเนาะเนเน่เมကြည့်တယ်อุซินတကာလေးတွေဟိုတစ်ခေါက်ကအဲ့ဒီမိကုံမေးဘူးတယ်ပြီးခဲ့တဲ့ဝီနီဆွေနီပွဲမှာအဲ့ဒီမိကုံမေးတယ်ဘုန်းကြီးတွေတက်တော့ဆော်တာဘာဖြစ်စီလဲဆိုတော့အဲ့ဒါကอุซินလည်းမသိတော့မေးတယ်တက်တော့ဆိုတာဘယ်လိုဟာလဲပေါ့เนาะမေးတော့တက်တော့ဆိုတာကอุซินတို့တချင်းတွေပါလဲ background ပါတယ်ပေါ့ပြောတယ်ပေါ့เนาะဆိုတဲ့အခါကျတော့နစ္စဂီတာနဲ့ခေါ်ပါတယ်เนาะနစ္စဂီတာတီလာတွေချိုးပြတ်တယ်อุซินတို့သာသနာဖြတ်တဲ့အနေထားကိုရောက်နိုင်တယ်တက်တော့ဆော်တာကလေလူတွေအနေနဲ့ဘုန်းကြီးနဲ့အတူတက်တော့ဆော်တာလည်းမလုပ်သင့်ဘူးပေါ့ဥပဒေနမူနာလေးတစ်ခုပြောပြမယ်မြစ်စွာဘုရားလက်ထက်တုန်းကဟိုကီတာဂိရိဇဏပုတ်မှာဆိုတာလေကီတာဂိရိဇဏပုတ်မှာအဲ့ဒီယဟန်တော်တွေရှိတယ်အဲ့ဒီယဟန်တော်တွေကဘာလုပ်တယ်လဲဆိုတဲ့အခါကျတော့လူတွေကိုခေါ်ပြီးတော့ကြောက်မှာကကြတာအမျိုးသမီးတွေကိုခေါ်ကကြခုံကြဘုန်းကြီးတွေကဘေးကလက်ခုပ်လက်ဝါးတွေတီးပြီးသခြင်းဆိုတယ်ဒကာမတွေကကတယ်ဒကာကာနီတွေတင်ပေးတယ်ကမုံကာနီတွေတင်ပေးတယ်တချင်းတွေဟိုဆိုပေးတယ်နော်ပြီးဒီခါဒကာဓမ္မတွေကတချင်းဆိုတယ်ဘုန်းကြီးကကတယ်ပေါ့နော်အဲ့ဒီပုံစံတွေဖြစ်နေတာအဲ့ဒီပုံစံတွေဖြစ်နေတာဆိုတော့အဲ့မှာဟိုသူတော်ကောင်းရဟန်းတော်တပါးကအဲ့ဒီမှာအဲ့ဒီရက်ကိုဆုံးခံကြွားတာဆုံးခံကြွားတဲ့အခါမှာဒကာဓမ္မတွေကအဲ့ဒီသူတော်ကောင်းရဟန်းကိုဆုံးလောင်းမအောင်မဲမသိဘူးသူတို့နဲ့အတူတူစောကခုံနေတဲ့ဘုန်းကြီးကိုပဲသူတို့ကဆွံ့လောင်းကျင်တာသူတို့ကလေတကယ်ကိုအိန္ဒြေတိတ်ခါနဲ့ပြည့်စုံတဲ့ယဟန်ကိုဆွံ့မလောင်းကျင်တော့အဲ့ဒါသာသနာ괴သွားတာနော်သာသနာ괴သွားတာအဲ့တော့အဲ့ယဟန်ကိုဆွံ့လောင်းမလို့မရှိဘူးမရှိတော့တခါကြီးတယောက်ကပြောတယ်အရှင်ဘုရားဆွံ့ရပြီလားဆိုတော့ရဘူးတခါကြီးတဲ့အရှင်ဘုရားဆွံ့ခံမနေနဲ့တဲ့ဒီယွာမှာအရှင်ဘုရားကိုဆွံ့လောင်းမလို့မရှိဘူးတဲ့အဲ့ဒါနဲ့အဲ့တခါကြီးကအဲ့ဒီတန်ခါကိုဆွံ့လောင်းပြီးတော့မြတ်စွာဘုရားကိုချက်ခိုင်းလိုက်အရှင်ဘုရားတဲ့မြတ်စွာဘုရားကိုချက်ပေးပါတဲ့ဒီအရက်ဒီဒေတာမှာဖုန်းကြီးနဲ့တက္ကရာမတွေကဟောဒီလိုကကြခုံကြသီဆိုနေကြပါတယ်ဗျာအဲ့တော့တန်ခါခေါင်းတွေအပေါ်မှာကြီးညိုတဲ့စိတ်တွေလည်းမရှိတော့ပါဘူးတဲ့သာသနာကွဲနေပါပြီတဲ့ဒီဒေသမှာသာသနာကွဲနေပါပြီတဲ့ဒါကြောင့်ဒီသာသနာဒီအရက်ဒီဒေသမှာသာသနာထွန်းကောင်းအောင်မြတ်စွာဘုရားကို၆ပေးပါလို့အဲ့ဒီတက္ကရာကြီးက၆ခန်းလိုက်တယ်အဲ့တော့အဲ့ဒီဖုန်းကြီးကလည်းမြတ်စွာဘုရားကို၆ပြတော့မြတ်စွာဘုရားကမလုပ်တယ်လဲဆိုတော့အဲ့ဒီဖုန်းကြီးတွေအကုန်လုံးမောင်းထုတ်ခိုင်းတာအဲ့ဒီယွာမှာမနေရအောင်ကမ္မဝါစာဖတ်ပြီးတော့ကိုမောင်းထုတ်တာယနေ့ဦးဇင်းတို့မြန်မာနိုင်ငံမှာဟိုတကြံတွင်ကြလို့ရှိရင်ကမ္မဝါစာဖတ်တယ်ပပစနိယကမ္မဝါစာဆိုတာအန်ဒရကင်းကမ္မဝါစာဖတ်တယ်တကယ်တော့အဲ့ဒီအန်ဒရကင်းကမ္မဝါစာကတစီတွေကိုဘာတွေမောင်းထုတ်တဲ့ကမ္မဝါစာမဟုတ်ဘူးဟိုဖုန်ကြီးတွေကိုမောင်းထုတ်တဲ့ကမ္မဝါစာတကယ်တကယ်အရင်ခံကလေမကောင်းတဲ့ဖုန်ကြီးတွေကိုမောင်းထုတ်တဲ့ကမ္မဝါစာအဲ့လိုတခြင်းတွေဆိုကြကကြခုံကြတဲ့ဖုန်ကြီးတွေကိုဒီဒီသားမှာမနေနဲ့ဆိုပြီးမောင်းထုတ်တဲ့ကမ္မဝါစာဆိုတော့အဲ့လိုဆိုလိုတာကပြောချင်တာကတက်တော့ဆော့တာကအမှတ်တမှတ်ကြည့်လိုက်မယ်ဆိုရင်ဘာမှအပြစ်မရှိဘူးလို့ထင်နေတာတကယ်တော့သာသနာဖြတ်လောက်တဲ့အနေထားတိကိုအပြစ်ရှိပါတယ်နော်ဒါကြောင့်ဦးဇင်းတို့ဒကာဒကမတွေအနေနဲ့တက်တော့ဆော့တာကိုဘုန်းကြီးတွေတက်တော့ဆော့တာကိုအားမပေးသင့်ပါဘူးရဟန်းတော်တွေလည်းတက်တော့လူတွေနဲ့အတူတူမဆော့သင့်ပါဘူးနော်ဒါတရားဦးဇင်းတို့တရားတရားကိုပြပြစေတဲ့ကိစ္စဖြစ်ပါတယ်ဝိနည်းတိလာအားဖြင့်ဆိုရင်လည်းနိစ္စဂီတာတိလာကျိုးပြပါတယ်နော်နိစ္စဂီတာတိလာကျိုးတယ်နောက်သာသနာဖြတ်တဲ့အလုပ်လည်းဖြစ်တဲ့အတွက်ကြောင့်ဒါမလုံးသင့်ပါဘူးနော်အော်မရှိပါဘူးသူကတရားဟောတာဆိုလို့ရှိရင် YouTube ကပဲဟောဟော Facebook ကပဲဟောဟောတိုက်တဲ့နေရာကတရားဟောပါတရားဟောတာဆိုတော့ကောင်းပါတယ်ဟုတ်ဟုတ်ပါဗျာဒီရှင်ဖျားအစတီထောင်ခဲ့တဲ့အခြေအနေပြီးတော့အခုချိန်ဒီပေါ့လေအခက်ခဲတွေအများကြီးနဲ့အာကြော်ဖြတ်လာခဲ့ရတယ်ဆိုတာတပည့်တော်တို့သိရှိနားလည်ထားပါတယ်ဗျာဒီအခက်ခဲတွေအများကြီးကြော်ဖြတ်လာတဲ့အပေါ်မှာဟိုအရှင်ဖျားဟိုဘယ်လိုမျိုးနှလုံးသွင်းပြီးတော့ကြော်ဖြတ်တာလဲဆိုတာလည်းတပည့်တော်တို့ဟိုသိရှိမှတ်သားလိုပါတယ်ဗျာနောက်ပြီးဒီအခက်ခဲတွေအများကြီးနဲ့ဒီကြုံလာတဲ့အပေါ်မှာဟိုအရှင်ဘုရားအနေနဲ့ဒီသဒ္ဒနာဘောင်ကနေမဟုတ်ဘဲနဲ့ဒီလူအဖြစ်ဟာဒီလူဘဝကိုပြန်ပြီးတော့ဆောက်ခွာလို့တဲ့စိတ်မျိုးဖြစ်ခဲ့တယ်ဆိုရင်လည်းဒီစိတ်ကိုဘလို့လူသဘောရဆိုရင်တော့ motivation ယူပြီးတော့ပြန်လည်းတိဆောက်နှလုံးသွင်းပါလဲဆိုတော့လည်းသိရှိလိုပါတယ်ဗျာညနေချိန်ကြီးတော့လူထွက်ချိန်တည်းခါမှတော့ဖြစ်သေးဘူးတကယ်ဥစဉ်သက်စာဆိုလို့ရတယ်အဲ့ဒါပဲညနေချိန်ကြီးလူထွက်ရင်ကောင်းမလားဆိုတဲ့စိတ်မျိုးပေါ့နော်ခါမှမဖြစ်ဖြစ်ဘူးမဖြစ်ဘူးပြောမယ်ဆိုရင်တခါတော့အဲ့ဒီစာတင်သားဘဝတော့ကအိမ်မက်တခါမက်တယ်ဟိုလူထွက်တဲ့ပုံစံမျိုးတခါအိမ်မက်မဘူးတယ်ဥစဉ်လန့်လို့တာကြောက်တာလေဒီသင်ငန်းကိုအရန်အမြတ်နိုးတာသင်ငန်းချွတ်လိုက်ရမှာကိုလုံးတုံထုတ်တာပေါ့နော်အိမ်မက်ထဲမှာတော့မခံစားနိုင်ဘူးအဲ့လိုဖြစ်တာအဲ့တော့ငါတကယ်မထွက်သွားပြီလားဆိုကိုကိုကိုတင်ငက်ပြန်ဆန်းရတာပေါ့နော်အဲ့ချွေးတွေတကယ်ဦးသိန်းဘွားမှာအိမ်မက်မက်လို့ချွတ်ထက်တာအဲ့တခါပဲဖြစ်ဘူးလားအိမ်မက်မခဲတယ်အိမ်တင်ငက်တင်မက်တက်မက်တက်ဘူးအိမ်မက်မလစ်မထနေတယ်ဆိုတော့အဲ့ဒီတခါစာသင်သားဘွားတော့ကတခါမက်ဘူးတယ်ဆိုတော့ဘာဖြစ်လို့လဲမသိဘူးအိမ်မက်တစ်ခုမက်တယ်မက်တော့
saya dia macam dorong lain wara. Suara gua pihon ada, ini mana video, suara ni so, ada khabar sih pula. Sesuatu orang kalau jenis yang dia gua, macam sih pula dia gua, macam sih pula dia, nak dorong jodoh gua, buat sesuatu, tu orang jual dah gua, ada sesuatu orang kalau balas gua, macam tu, ada nak jual dia kamera, dia yang ada ye je, dia yang apa pun ada nak jual dia macam apa, cerita pun macam dia luar macam apa, sahaja ni pun ada dia luar. Ujung no mual aga, beti beti mah bahwe nih tadana belum mampu lom mihanae. Di kakak logran dia ada ego cung tar atau durain sih meni. Di logran ego belum cecam leh sini, tiada nih bejuar aga. Ujung no ga, sahaja ini majak kengerai aga dia ego doanya atuh kerawo, no? Doanya atuh kerawo suro, doanya mau jeda mau bano, jeda ni malah doanya wengerai, doanya malah thailand atuh kerawo. Di temari ceng ohong bano, di temari ga nyai jenis ini dia, pakai dua ni dia bisine cido biar bano, jenis ini dia di tiaya semua mebiwa mapo. Tahun tahun log ni kadang macam cungu bano, kena ini sih dia bano, tiaya semua aja. Orang itu nanti nak biar kah masih ada mari ya, semari ya, absit ya, no, semari ya, absit ya. Perlu kaya jadi thailand suro. Orang itu bisi lewa kakek bay cung cung bano. ใต้ไข่มูรีไปจงจงบอลเนาะวิพันมูรีไปจงจงดาพี่ไม่ได้จงว่าไม่เป็นตลาดที่นักคู่แบบนี้วิพันใต้ไข่มูรีจงว่าไม่นักคนนั้นก็ดีพี่สิเลวะใครใครดีจงว่าไม่ดีฮาร์ดอาร์ลงก็คือตั้มนัดเดียร์ลูกขอดงานยังหันสุดเลยใส่ตะคู่เดียร์เลยนะคือนุ่มชัดจวาราไปเนาะคือนุ่มจังซาร์ดอกขาวพามาไม่ชิวเลยดีจังซาร์ดอกคุ้มเบียนยี่เบ้ดีรูดเป็นนี่เลยพามาไม่ชิวชมูรีไปชิดอ่ะลงเดียร์เลยลงบูเลยพงเดียร์เลยลงท่าละ พอลงท่าเลยสาชาเมย์เจ้าสองเมื่อชิวแล้วเจ้าสาวเราก็ได้กับอุ้งเนี่ยเดบิวต์ดีกว่าโอ้ระเบิดเลยเดบิวต์ดูงารูกาตาตนาบิวามะตาตนาบิวเรศุระเส้นเดินชีโลตาตนาบิวรามหัวบุกุ้งมีนเฮมันเดียเมงั้นเมย์เปียเมย์ใครไปวิดะงั้นเมย์เปียเมย์งารูบามาเซงเฮียมันชิวแต่มันดูมาพายกูดูเรื่องยายยามะเนาะไล่เมย์สัญญาบุญยิงอาบานเนี่ยไล่เมย์สัตว์นับตั้งแต่ตัวมาถ้าใครไปวิดะดูเรียฮะแต่วัดคู่กุ้งยังตัวเบ้ เนาะงั้นแม่เปียแม่เป็นแม่แม่เสียแม่เนาะไอ้เราเนบุโลตามแม่แม่บ่เนาะตามแล้วแม่แม่ปะบุเนี่ยตามที่เชนเอฟก็ไล่ลงมาอย่าตามแล้วแม่แม่เนาะเนบุเทมันเดียแม่ไอ้เราส่งกองกองสาชิมาสายแม่เนาะไอ้เราไทยแม่ดูเรียเราปริยันเนี่ยปริบกุโรลงมาแล้วมันลบบุบลูเชนเอฟยาวยาวสาชาลงมาไม่เจอสียาวใครมันจะกูเปียจานเนาะไอ้เราอุจโนดีเนียยาวเดียเนี่ยเป็นสาชาเลยเว้ย จังหวะพิเศษตรงนี้เลยสมัยพิเศษตรงนี้เราสามชาวุชรามชิวดีเนี่ยยาวมันเป็นโมเลนชัดเจนทำให้อากุตัววายอากุตัวสามชาไปแสดงว่าอิงอาบาลโลลงเงินแข่งจังหวะไหมอุจโนแข่งจะก็เบดีน่าวยาวยาวบลูเบฟชินิพินิสาตินสามชาลงว่ามันจะเสียอุสุรแข่งจะลงวันชีเดเนาะแข่งจะชีเดเนาะไอ้เราจังหวะพิเศษเราสามชาเลยยาวสุรามชียาวสมัยมันเป็นสมัยพิเศษเราสามชาอุสุรามชียาวชีตุระกามจีดีจีเลยเนาะดูไปขันจระก็งานพิเศษเด็ดดีหูมาเสน่ห์นิดดีเนาะสมัยพงเบียว ไปสาเร่เนาะทายแม่สาธินสาชาลงมาไม่เจ็บบุเนาะเตยดีกว่าเยซูปีโรไปบอมาเต้นเนี่ยเวมีเอียงลูกที่ท้องเนี่ยอุจโนดันฮีโร่ดีไปทารียาอุจโนดันอาจารย์เสียดูเสียดีไปแต่เวดีกว่าดีฮารีกว่าอุจโนพิจารณาเลยจะเอาดูตาตนาดูตัวเด็กขามาใครใครดีจงดูเชียนมันยิงเนี่ยเนาะลงกู้ตัวบารมีทูเลยเนาะอาจารย์อุจโนดีแข็งเชียนได้รับบานะบัตรไลน์ดีแข็งยามะมาพี่ส่งลูกเราไม่รู้ว่าอุจโนมันเสียยาวชีดานะเราไม่รู้ว่ามันจะเสกุมวยเลยเนาะ ไอ้ตัวกูเลยอุจโนว่ากูรันเตียทุกตัวเดบิวต์เลยเตียทั้งยาเลยแสดงว่าวันนี้เราเตียทั้งเตียทั้งชิ้นมาบ้าไปเนี่ยดีฮารีมาจอนายมูลีวันนี้วินนี่เลยเปียจ่าเลยเปียจ่าเลยสุดละตีไม่ขนาดนี้เลยวินนี่เปียจ้าอ่ามาพี่สาวมูกับพี่ยาเลยอากูไม่อยากกูเอาไปสั่งไก่ไล่มาสักสิบเช็ดละฮัลโหลตีขนาดนี้ไม่ใช่ลูกกูรันวินซีแมนนะฮารีเช็ดละนะก็พี่ยาสุดละก็รอกูซีแมนจินตุลซีแมนรู้ยาชิมาเลยยามาเลยกูเนี่ยตัวโบราณตั้งแต่ยามาตั้
Dahu amanya lo coba dek gua kapi yari so biro gua pasang kain macam kurang sih tua way macam ini jadi boh. Di boh mah uzun lo dikeh yare. Dikeh yare. Ah kapi yari yang apa malah tatu bayi meli. Kapi yari macam lo mahu dah lo ini tu bayi me. No, winipsha boleh sini lama masih, tu aja nanti bawa orang. No, ano, kebiri ya Malay malu winipsha ada sura, udah no lama sih makan dah. Tadu bayi me, no, kebiri ya Malay mara kebiri ya bayi me, udah no winia ro bahjang macam mama hobi. Aja udah no balu sini yau yau dua winia ro ni aji berdua ya me, tikan ya me, kuno ya me, no, ano, yang ye jahda ha tikan mube, yang ye suah ha tikan mube, aja tiro tikan mube suah ari jah bodoh ka bahwa nama bahwa ni meyau, aja jangan ima. Pertibaan makin ni perihal punya dua ya, jauh terjah thai, terjah dua ma, sahaja bunyi dia sahaja dia lihat lom terjah sekarang punya cut dua le, lomah sahaja sahaja ni nama, tanti bersuara biru terjah thai ya le,
ဒီလိုပฏิပတ်တွေပါလို့ခန္တီစွမ်းအားတွေမြင့်တက်နေတာပဲเนาะအကြောင်းစလို့အခက်အခဲတွေကိုတိခန့်ချင်းနဲ့ဖြတ်ကြမယ်တိခန့်ချင်းစွမ်းအားတွေမြင့်တင်ဖို့အတွက်ဘာဝနာလိုတယ်။ညောင်ကြိတ်တာမဟုတ်ဘူးစာတင်တိုင်းဆိုရင်လည်းတရားပါကိုပါတယ်เนาะ